ဆိုတော့ကျွန်တော်ရိုက်တာတွေကကြောင်ကြောင်လေးရိုက်ဖြစ်တယ်ပြီးတော့ဟိုဘယ်လိုပြောမလဲ short film လေးရိုက်ထားတယ်လည်းသူတို့မလွင့်ပြသေးဘူးဖြစ်နေတာပါအခုကားကြီးတစ်ခုကလည်းရိုက်မယ်ဆိုမရိုက်ဖြစ်ဘူးပေါ့နော်အဲ့ဒီဟာပါပဲအဲ့လိုလေးလွဲ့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 နေတာပေါ့အခုနောက်ထပ်ခါကြီးပြောနေတယ်ဆိုတော့ပြည်သက်ရှိပြန်ရောက်လာမှာပါဟုတ်ကားကြီးရိုက်ဖို့ကတော့အစားတော့ဘာဖြစ်တယ်ဟိုသူတို့ဘက်စကန်လန်းနေပေါ့နော်သူတို့ဘက်စကန်လန်းကျွန်တော်နဲ့မှအဆင်ပြေမယ်ဆိုကာရီတာတစ်ခုပြောတယ်ပြောပြီးဟုတ်ပြီကျွန်တော်ဘက်ကလက်ခံပြီးတော့ရိုက်မယ်ပါမယ်ဖြစ်ပြီးတော့မှnow ဇက်တိပါကြီးဖတ်ပြီးတော့နောက်တပတ်လောက်နေတော့နေရာမှားပြောတာအဲ့ကာရီတာမဟုတ်နောက်ကာရီတာဖြစ်တယ်ဆိုတော့အခုအဲ့ဒါဆိုရင်တော့ကျွန်တော်အဆင်မပြေဘူးလို့ကျွန်တော်ပထမဇက်ဖတ်ထားနေတာတနေရာပေါ့အဲ့တော့ကျွန်တော်ဟိုတော့အဆင်မြောင်လို့ပြပါတယ်ကျွန်တော်နဲ့မှအဆင်ပြေပါတော့မဟုတ်အဆင်မပြေဘူးဆိုကျွန်တော်ညင်းလိုက်တယ်ညင်းလိုက်ပြီးတော့နောက်တပတ်လောက်နေတော့ထပ်ပြီးကွန်တက်ထပ်လုပ်တယ်ကျွန်တော်နဲ့မှအဆင်ပြေမှာပါဆိုပြီးတော့ဒါရိုက်တာရောပါရောတကယ်လဲဒါရိုက်တာရောတာဝန်ရှိတဲ့လူတွေအကုန်လုံးဇာညွန်းနေအကုန်လုံးဝိုင်းမျိုးစူးစိမ်းနေတိုင်းမလုပ်ကြပါကျွန်တော်နဲ့မှလိုက်မယ်ဆိုတာအတွက်ကိုလည်းတကယ်မီတင်တွေပါလုပ်ပြီးတော့ပါဟိုတတိုင်းမင်းရှိကြတယ်ပေါ့နော်အကုန်လုံးရှိပြီးတဲ့အခါကြာတော့မှဂျာထဲမှာထပ်ကျွန်တော်တေချာချက်တွေးပြသေးတယ်ဒါရိုက်တာနဲ့လည်းကျွန်တော်နဲ့ဟို acting ရော costume design တော့တတိုင်းမင်းရှိသေးတယ်နောက်ပိုင်းကြာတော့မှသူတို့ပြန်ပြောတဲ့အခါကြာဟိုတနေ့မှဆိုပြန်ဆက်သွယ်တာမဖြစ်သွားရပေါ့နော်သူလန်လန်မမီရဲ့နေရာပေါ့ဘုတ်ဖွဲပါလာတယ်လို့ပြောတယ်ဘယ်လိုဖြစ်လဲကျွန်တော်လည်းမရှင်းအဲ့မဲ့အဲ့လိုဖြစ်သွားတယ်ပြတ်သွားတယ်ဆိုတော့ပထမတော့ကျွန်တော်လည်းနည်းနည်းတော့စိတ်တွေတော့တမျိုးဖြစ်တာပေါ့ဒါပေမဲ့ဟိုအဆင်ပြေပါတယ်ကိုနဲ့လည်းလူတွေမနောက်လဲတွေ့နေမဲ့လူတွေပဲလေပြတော့သူတို့ဘက်ကလည်းဒီဆက်ဆံတဲ့အပိုင်းတော့ကလည်းတကယ်လဲသူတို့ဟိုဝက်ကမ်ဖြစ်ခဲ့တယ်ဆိုတော့ရတယ်လို့အဆင်ပြေသွားတယ်အခုတော့အေးစေးပါပဲကျွန်တော်လည်းလန်လန်မမီဘူးပေါ့နော်ဖြစ်သွားတယ်မဖြစ်တော့ဘူးဆိုတော့ပထမကျွန်တော်ကလည်းဒီဟာအတွက်ဆိုပြီးတော့ကားကြီးတကားကြီး CV တစ်ခုကိုကျွန်တော်ဟိုလက်လွတ်လိုက်တယ်လက်လွတ်ဆိုကျွန်တော်ဟိုလွတ်တော့လွတ်တယ်ရက်တရဒါပေမဲ့အဲ့လိုအရန်ကြက်နေတာကျွန်တော်မလုံချင်တော့ဟိုကျွန်တော်ဒီကားလွတ်တော့တေချာချိန်ပေးမယ်ဆိုပြီးဇက်တွေပါကျွန်တော်တလားတော့ဂျူတောင်းပေါ့နော်အဲ့လိုလုပ်ပြီးတော့ costume တွေပါတေချာတန်တန်မင်မင်နဲ့ဟိုပြင်ဆင်ထားခဲ့တာပေါ့ပြတ်သွားရဲဆိုတော့လေဟိုဘယ်လိုပြောမလဲနှစ်ဖက်လုံးတော့မကောင်းဘူးပေါ့ကျွန်တော်တို့လည်းအဲဟိုအချိန်ရောဘာရောလွင့်သွားတာပေါ့အမေအဆင်ပြေပါလေဒီကောင်ပြတ်သွားရဲပြတ်သွားမိမယ်လေသူတို့အဆင်ပြေအနိုင်ရောက်လာမှာပါအဓိကတော့ကျွန်တော်ကအဲ့လိုအခုသူတို့မြင်နေကြအခေါရိုးကျိုးတဲ့ပုံစံလေးနဲ့ကွဲထွက်ချင်တာပေါ့နော်ကွဲထွက်ချင်တယ်ဆိုတော့အခုကန်လန်းတဲ့ထဲမှာလည်းအဲကွဲထွက်တဲ့ character တွေပါတယ်ဒီလိုမျိုး van ပုံစံတွေလည်းပါတယ်အဲ့ဒါမှကျွန်တော်ကပို့ပြီးတော့ဟိုကွဲတဲ့ပုံတွေပို့ပြီးစိတ်ဝင်စားရတယ်ဆိုတော့အခုအဲဟာလေးတခုအခုပြောနေတယ်ဆိုရိုက်ဖြစ်ဖို့များမလားတော့မသိသေးဘူးအကြီးကလည်းတက်ပြီးတော့သိလို့ရှိရင်တက်ပြီးတက်ပြောမယ်လို့